Okay, TBH Labs ကနေကြိုဆိုပါရစေကျွန်တော်လက်ထဲကိုအခုရောက်နေတာတော့ Huawei ရဲ့ MatePad Pro ဒါမှမဟုတ် Huawei ရဲ့ဒါ Flagship tablet ပါဆိုတော့သူတို့ရဲ့ Flagship tablet တစ်လုံးမှာဘာတွေ offer လုပ်ဆရာရှိလဲတစ်ချက်ကြည့်လိုက်အောင်ဆိုတော့ကျွန်တော်အခုကင်ထားတဲ့ tablet ကဒါလုံးဝ complete package ပေါ့နော် tablet ရယ်ပြီးတော့သူ့ရဲ့ keyboard cover ရယ်ပြီးတော့ဒီပန်ရယ်သုံးခုစလုံးပါပြီးသားပါနော်ဒါလုံးဝ combo ပဲ Huawei ကအဲ့ဒီသုံးခုကိုတစ်ခါလေးရောက်မှာပါဈေးနှုန်းကတအားကို sweet spot ဖြစ်တယ်10သိန်းမှာဆိုတော့ကျွန်တော်တို့ pre order တင်မယ်ဆိုလို့ရှိရင် free bus 3ကိုပါလက်ဆောင်ထပ်ပေးအောင်မယ်ဆိုတော့တော်တော်လေးတန်သွားပြီအဲ့ဒါဆိုလို့ရှိရင်တော့ tablet ရယ် cover ရယ်stylus ရေပဲ10သိန်းဆိုတာနေတော်တော်တန်နေပြီသူ့ရဲ့နေချက်လက်ဆောင်မှာရလိုက်မယ်ဆိုလို့ရှိရင်တော့ဒါအတိုင်းထက်အလွန်ပဲ Okay 10သိန်းဆိုတဲ့ဈေးကြီးကိုတန်တယ်လို့ပြောအောင်ဒီကောင်မှာဘာတွေပါနေလဲသူ့ရဲ့ key component ပေါ့နော်ဒီကောင်ရဲ့ hard ကတော့သူ့ရဲ့ SoC ပါ Kirin 990ကိုသုံးပေးထားတယ်ကျွန်တော်တို့ MatePad Pro မှာတော့ငါစတွေ့ခဲ့ရတဲ့ SoC P40 Pro မှာလည်းဒီကောင်ပဲသုံးပေးထားတော့မယ်လုံးဝ Huawei ရဲ့ flagship levelဆိုလိုချင်တာ performance ပိုင်းမှာဒီကောင်သုံးရလို့ sluggish ဖြစ်နေတယ်ဆိုတဲ့ခံစားချက်မျိုးတစ်စက်မှခံစားရမှာမဟုတ်ဘူးစဉ်းစားကြည့်ဗျာကျွန်တော်တို့ flagship phone တွေတောင်မှပဲ30ဝန်းကျင်နေပေးနေရတာဒီကောင်ကိုဒီ package တစ်ခုလုံးက10သိန်းနဲ့ရတယ်ဆိုတာတန်လွန်းတယ်ပြီးတော့တခြားသော Android tablet တွေလိုမျိုးပဲဒီကောင်က 4G support ရမယ်ဆိုတော့ဖုန်းလည်းပြောလို့ရမယ် SMS ဘာညာလည်း support ပေးတယ် storage မှာလည်းသူ့မှာပါတဲ့ 128GB ကိုမလုံလောက်ဘူးလို့ထင်လို့ရှိရင် nano memory card နဲ့ထပ်ဆိုင်လို့ရတယ်သူ့ရဲ့ screen ကြောင့်တစ်ချက်ပြောမယ်ကျွန်တော်လက်ထဲမှာကင်ထားတဲ့ tablet ကအခုတိတ်ကြီးတယ်လို့မခံစားရပြီမဲ့ဒီကောင်ရဲ့ size က 10.8 inches ရှိပါတယ်ဘာဖြစ်လို့လဲဆိုတာကိုကျွန်တော်နည်းနည်းရှင်းပြခြင်းတယ်ဘာဖြစ်လို့သေးတယ်လို့ထင်ရလဲဆိုတော့ဒီကောင်ရဲ့ aspect ratio က 16:10 ဖြစ်နေလို့ပါကျွန်တော်တို့က tablet ဆိုလို့ရှိရင်တော်တော်များများရဲ့ခေါင်းထဲမှာဘာကိုပြေးမြင်လဲဆိုတော့ iPad ကိုပြေးမြင်တယ် iPad ရဲ့ aspect ratio ကကြတော့ 16:10 လို့မျိုးမဟုတ်ဘဲနဲ့နည်းနည်းပို့ပြီးတော့4000ကျတယ် iPad တွေက 4:3 ratio ပါဒီကောင်က 16:10 ဖြစ်တဲ့အတွက်ပို့ပြီးတော့ wide ဖြစ်တယ်ဒီလိုကင်ထားမယ်ဆိုလို့ရှိရင်ပို့ပြီးတော့ရှည်တယ်ပြမယ်ဆိုလို့ရှိရင်ဒီကောင်နေနဲ့ဗီဒီယိုကြည့်ရတာတော့အများကြီးပိုကောင်းတယ်ဆိုတော့ကျွန်တော်တို့ဒီကောင်ဖွင့်လိုက်ပြီသူ့ရဲ့ stylus ကကျွန်တော်တို့ပုံမှန်ထိပ်ပိုင်းလေးကိုပဲဒီ rubber tip လေးလုပ်ပေးထားတဲ့ stylus မျိုးတော့မဟုတ်ဘူးဒီကောင်က charging သွင်းဖို့လိုတယ် charging သွင်းတာကလည်းဒီလိုမျိုးကက်လိုက်လို့ရှိရင် magnetically အဲ့လိုကတ်သွားမယ်ဒီ stylus ရဲ့နာမည်က Huawei ရဲ့ M pencil ပါ pressure sensitivity level က4096 step ရှိတယ်ဒီကောင်ဒီတိုင်းသုံးမယ်ဆိုလို့ရှိရင်10 hour battery life ရတယ်ဒါပေမဲ့ဘယ်သူမှထားဘူး10 hour ဒီလိုမျိုးပြန်မလုပ်ဖဲနဲ့သုံးမယ်လို့မထင်ဘူးဆိုတော့ဒီကောင်ကိုစက္ကန့်30ဒီတိုင်းကတ်ထားလိုက်မယ်ဆိုလို့ရှိရင်10 minutes စာသုံးလို့ရတယ်ဆိုတော့သူ့ရဲ့ tip ကအရင်ကြီး high quality ရလို့တော့မဟုတ်ဘူးဆိုပေမဲ့သူ့ရဲ့ပေးရတဲ့ဈေးလေးနဲ့ဆိုလို့ရှိရင်တော့တော်တော်လေးသုံးပြောပါတယ်ဆိုတော့မြန်မာနိုင်ငံမှာတော့ဒါတစ်ခုချင်းစီတော့ရောင်းမရောင်းတော့မသိဘူးပေါ့နော်ဒါတခြားနိုင်ငံမှာဆိုလို့ရှိရင်တော့ဒီပန်တစ်ခုတည်းကိုပဲဒေါ်လာ90 charge လုပ်ပါတယ်โอเคဒါပန်အကြောင်းပြီးသွားပြီဆိုတော့သူ့ရဲ့ keyboard အကြောင်းဆက်ပြောမယ်သူ့ရဲ့ keyboard ကကျွန်တော်တို့ဘာနဲ့မှချိတ်ထားတာမဟုတ်ဘူးဒီတိုင်းပဲ magnet လေးနဲ့ချိတ်ထားတာအနောက်မှာ magnet တွေရှိတယ်ဒီ keyboard မှာ magnet ပါတယ်ဒီလိုချိတ်လိုက်ရုံပဲဘာမှ connect လုပ်နေစရာမလိုဘူးဒီအောက်က keyboard ရယ်ဒီ tablet ရယ်နဲ့ချိတ်တာကလည်း NFC နဲ့ချိတ်တာဘာ magnetic connection မှလည်းမပါဘူးကျွန်တော်တို့ဒီ tablet ရဲ့အနောက်ဘက်ကိုကြည့်လိုက်ရင်လုံးဝ plain ပဲဘာမှမပါဘူးဒီကောင်ကိုကြည့်လိုက်ရင်လည်း plain ပဲဘာမှမပါဘူးရိုးရိုး cover လေးလို့ထင်ရတယ် weight ကလည်းရိုးရိုး cover လေးလို့ထင်ရလောက်အောင်ပေါ့တယ်ဒါပေမဲ့အထင်တော့မသေးစေချင်ဘူးဗျာသူ့ရဲ့ typing experience ကတော်တော်လေးမိုက်တယ်အတန်လေးချက်နားထောင်ကြည့်ဆိုတော့ tablet တစ်လုံးမှာသုံးနေရတဲ့ keyboard ဖြစ်တဲ့အတွက်ပုံမှန်ကျွန်တော်တို့ laptop keyboard တွေလောက်တော့မကြည့်ဘူးပေါ့နော် full size keyboard တော့မဟုတ်ဘူးပေါ့ဒါပေမဲ့သူ့ရဲ့ပြန်ပေးတဲ့ feedback လေးကတော်တော်လေးကောင်းတယ်တော်တော်လေးကောင်းတယ်ကျွန်တော်တို့ Apple iPad Pro ရဲ့ Magic Keyboard ကိုတော့မစမ်းကြည့်ရသေးဘူးဒါပေမဲ့အဲ့ဒီ Magic Keyboard မတိုင်ခင်တုန်းကသူ့ရဲ့ရှိခဲ့တဲ့ original keyboard ပေါ့နော်အဲ့ဒီကောင်ထက်အဆ100လောက်တာတယ် laptop တစ်လုံးမှာဆိုရင်တော့မှသူ့ရဲ့ keyboard ကိုကျွန်တော်တို့ကောင်းတယ်လို့ပြောမိမှာပဲဆိုတော့ okay
accessory တွေပြောတာနည်းနည်းများသွားပြီပေါ့နော် tablet အကြောင်းကိုပြန်လှည့်မယ်ပြီးတော့အခုကျွန်တော်တို့သုံးနေတာဒါ tablet mode ပေါ့နော်အခုက tablet mode နဲ့မဟုတ်ဘူး desktop mode နဲ့သုံးညင်တယ် mouse တွေတွေနဲ့သုံးညင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ desktop mode ဆိုတာရှိတယ်အဲ့ထဲကိုဝင်လိုက်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ desktop experience ကိုပိုကောင်းကောင်းမွန်မွန်ရမယ်ဆိုတော့ဒီ desktop mode ထဲကိုဝင်လိုက်ပြီဆိုလို့ရှိရင် multitasking တွေက desktop နဲ့ပိုနီးစပ်တဲ့ experience ကိုပေးနိုင်လိမ့်မယ်ဥပမာအဖြစ်ကျွန်တော်တို့browser တစ်ဖက်ကနေဖွင့်ထားမယ်တစ်ဖက်ကနေပြီးတော့ email သုံးမယ်ဒီလိုမျိုးပေါ့နော်ပြီးတော့ကျွန်တော်တို့ပုံမှန်တိုင်းပဲ order tab နဲ့ကျွန်တော်တို့ multitask ရွေးလို့ရတယ် page ရှင်တဲ့နဲ့ထားတဲ့တန်းပိတ်လို့ရတယ်အောက်မှာ status bar လေးတွေပါတယ်ဆိုတော့အဲ့လိုမျိုး productivity works တွေလုပ်မယ် multitasking တွေလုပ်မယ်အဲ့လိုမျိုးဆိုလို့ရှိရင်တော့ tablet mode နဲ့ဆိုတာထက် desktop mode ကပို့ပြီးတော့အသုံးဝင်လိမ့်မယ်ဆိုတော့ desktop mode သုံးနေရင်လည်းကိုကထွက်ချင်တယ်ဆိုလို့ရှိရင်ဒီမှာ exit လေးလုပ်ပေးလိုက်ရုံပဲသူရဲ့ 16:10 ratio ရှိတဲ့ 10.8 inch screen က 540 nits အထိ brightness ကိုထုတ်ပေးနိုင်တယ် super bright မဟုတ်ဘူးဆိုပေမဲ့တော်တော်အဆင်ပြေတဲ့ brightness သူက AMOLED panel တော့မဟုတ်ဘူးဗျ IPS LCD ဒါပေမဲ့တော်တော်လေးကောင်းတဲ့ IPS LCD ပါ display resolution က2560 1600ရှိတယ်ဆိုတော့ Quad HD Plus ပေါ့ဆိုတော့ဒီပေါ်မှာကြည့်ရတာစာတွေကလည်းလုံးဝ sharp ဖြစ်တယ် brightness တွေကလည်းအားရဖို့ကောင်းတယ် display quality ကတော်တော်လေးကိုမိုက်တယ်10 သိန်းဆိုတဲ့ဈေးနဲ့တကယ်ကိုတန်တယ်ဒီကောင်ကို battery က 9250 mAh ပါတယ်40 watt supercharge လုပ်လို့ရတယ်အဲ့ဒါမှမဟုတ်ဘူး wireless charge လုပ်ချင်တယ်ဆိုလို့ရှိရင်လည်း15 watt အထိ wireless charge လုပ်လို့ရတယ် tablet ကြီးကိုဘယ်လို wireless charging လုပ်မလဲတော့မပြောတတ်ဘူးပေါ့နော်ဒီလောက်ကြီးတဲ့ charging pad ဘာမှရှိလဲတော့မသိဘူးဒါပေမဲ့လုပ်ချင်တယ်ဆိုလို့ရှိရင်လုပ်လို့ရပါတယ်ဆိုတော့ဒီ tablet မှာကျွန်တော်တို့ speaker ၄လုံးပါတယ်အောက်မှာ2လုံးအပေါ်မှာ2လုံးအောက်မှာ USB-C port ပါတယ်3.5mm jack ကြီးလို့တော့မပါတော့ဘူးအနောက်ဘက်မှာ single 13 megapixel f1.8 camera တစ်လုံးပါတယ်ကင်မရာတော့မဆန့်ပြတော့ဘူး tablet ကြီးနဲ့တော့ဓာတ်ပုံမရိုက်ကြပါနဲ့ tablet နဲ့ဓာတ်ပုံရိုက်တယ်ဆိုတာ document တွေ scan လုပ်တာလောက်ပဲကောင်းပါတယ်ကျန်တဲ့နေရာမှာဒီလိုတွေရှောက်ပြီးရိုက်နေတာအဆင်မပြေပါဘူးခင်ဗျားတို့အဆင်ပြေနေအောင်မှဘေးလူအဆင်မပြေပါဘူးဆိုတော့ဒီ tablet ကိုတော်တော်သဘောကျတဲ့နောက်ထပ်တစ်ချက်ကသူ့ရဲ့ shade screen ကဒီ notch လေးပေါ့နော်punch hole လေးပေါ့ဘေးက bezel လေးကတော်တော်သေးတယ်ဒီ punch hole လေးတစ်ခုပဲပါနေတာကျွန်တော်အနေနဲ့ viewing experience ကတော်တော်လေးအဆင်ပြေစေတယ်ကျွန်တော်ကိုယ်တိုင်က punch hole ကြိုက်တဲ့သူမို့လို့လည်းဖြစ်နိုင်တာပေါ့နော် high refresh rate တွေပါတော့မဟုတ်ဘူးဒါပေမဲ့ဟုတ်စီကလိုတယ်လို့လည်းမထင်ဘူးဒီလောက် resolution ဒီလောက် screen ဒီလောက်ဈေးနဲ့ဆိုရင်အဆင်ပြေတယ်ဆိုတော့ဒီကောင်ကို tablet ကြီးပဲဈေးနှုန်းကျွန်တော်တို့ပြန်တွက်ကြည့်မယ်ပေါ့နော်ထားပါတော့ကျွန်တော်တို့ဒီကောင်က3သိန်းလောက်ပေးရမယ်ပေါ့ဒီကောင်က2သိန်းလောက်ပေးရမယ်ပေါ့3သိန်းလောက်ဆိုလို့ရှိရင်ဒီကောင်က9သိန်းလောက်ပဲကြတော့မယ်ပေါ့နော်တကယ်လို့သာ pre-order နှစ်ချက်ပါထည့်ပြီးတော့တွက်မယ်ဆိုလို့ရှိရင်အဲ့ကောင်က2သိန်းဆိုလို့ရှိရင်ဒီကောင်9သိန်းလောက်ပဲကြတော့မယ်ပေါ့ဆိုတော့ကိုက tablet တစ်လုံးကို full experience အနေနဲ့သုံးချင်တယ် Android tablet တစ်လုံးကိုကောင်းကောင်းမွန်မွန်ဈေးလည်းအများကြီးမသုံးချင်ဘူး accessory စုံစုံလင်လင်နဲ့တခါလေးသုံးချင်တယ်ဆိုလို့ရှိရင်တော့ MatePad Pro ကခင်ဗျားတို့အတွက်ဖြစ်နိုင်တယ် multimedia experience မှာပဲဖြစ်ဖြစ် office use ပေါ့နော်တကယ်လို့ကျွန်တော်တို့ document တွေပါရိုက်စရာရှိတယ် email တွေပါပို့ချင်တာရှိတယ်ဆိုလို့ရှိရင်လည်းဒီကောင်နဲ့ပြီးတယ် drawing ပါညာ sketching ပါညာဒါနဲ့ပြီးတယ်တော်တော်လေးအဆင်ပြေတဲ့ ecosystem ပေါ့နော်ပြီးတော့ကျွန်တော်တို့ Huawei ecosystem တွေကဆိုလို့ရှိရင်ဒီကောင်ကကိုယ့်ဖုန်းကနေပြီးတော့ဒီကို screen share တွေပါလာလုပ်လို့ရတယ် multi screen collaboration ဆိုတာကိုလုပ်လိုက်တယ်ကို့မှာ Huawei ဖုန်းတစ်လုံးရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ phone screen ကဒီပေါ်မှာလာပေါ်မှာပါဆိုတော့ဖုန်းကိုတက်တက်ကင် tablet ကိုတက်တက်ကင်လုပ်နေကြမလို့တော့ဘူး tablet ရဲ့ screen တစ်ခုတည်းပေါ်မှာပဲဖုန်းကို floating screen အနေနဲ့လည်းသုံးလို့ရပါတယ်ဆိုတော့ဒီ Huawei ရဲ့ MatePad Pro ကလူတိုင်းအတွက်တော့မဟုတ်ဘူးဆိုပေမဲ့သူ့ရဲ့ niche market တစ်ခုကိုတော့ကောင်းကောင်းလေး satisfy လုပ်နိုင်တဲ့ product တစ်ခုတော့သိကြပါတယ်ဆိုတော့ခင်ဗျားတို့ရောဒီ10သိန်းမှာဒီလိုမျိုး flagship tablet တစ်လုံးဘယ်လိုမြင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးရင်းခုံသွားလို့ရပါတယ်နောက်နေ့မှတွေ့တော့